ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒါစကားဝိုင်းလေးကလည်းဒါအင်တာဗျူးလေးကလည်းအဆုံးတတ်တော့မယ်ဆိုတဲ့အခါကျတော့နောက်ဆုံးပေါ့ဒါမိဘပြည်သူများကိုပဲဖြစ်ဖြစ်ရန်ကုန်မြို့ကန်လူတွေကိုပဲဖြစ်ဖြစ်သို့မဟုတ်ဒီတပ်ဖွဲ့ရဲ့အခက်အခဲပေါ်မူတည်ပြီးတော့မှဖြည့်ရှင်းနိုင်မှုအတွက်အကောင်းဆုံးနည်းလမ်းလေးတွေကဘယ်လိုရှိပါတယ်ကျွန်တော်တို့ဘာတွေလုပ်နေပါဥပမာကမ်ပိန်းဆိုလဲကမ်ပိန်းပေါ့နော်ဘာလေးလုပ်နေပါတယ်ဆိုတဲ့ဟာလေးကိုဒီရန်ကုန်မြို့ကန်လူထုတွေပဲဖြစ်ဖြစ်တနိုင်ငံလုံးမှာရှိတဲ့ပြည်သူလူထုတွေကိုပဲပြောရင်းမဲ့ဖြစ်ဖြစ်ပြည်ပရောက်ထောက်ဖို့တွေကိုပြောရင်းမဲ့ဖြစ်ဖြစ်ပေါ့နော်ဒါဟိုနောက်ဆုံးညီကုန်းချုပ်စကားလေးဒါတယောက်နည်းနည်းစီပြောပေးကြပါအောင်ဗျဟုတ်ကျွန်တော်တို့ကရန်ကုန်သားတွေဆိုတော့ရန်ကုန်ကပြည်သူလူထုကိုလည်းတခုမှားနေတာပေါ့ကျွန်တော်တို့ဒီအခုဆိုရင်လည်းကျွန်တော်တောတွေးတရားမှာရန်ကုန်တိုက်ခိုက်ရေးတပ်ဖွဲ့အနေဖြင့်ဖြစ်တဲ့အတွက်ကျွန်တော်တို့တွေကရန်ကုန်သားများဖြစ်တဲ့အတွက်ရန်ကုန်ကပြည်သူလူထုကိုလည်းကျွန်တော်တို့ရှိကိုတတ်နိုင်တဲ့ထောက်ပံ့ပေးကြပါလို့နောက်ပြီးတော့ကျွန်တော်တို့ဘယ်လိုလဲဆိုတော့အခုအချိန်တွေမှာရှိနေတဲ့ပြည်သူလူထုကြီးရောလွတ်မြောက်နေပြီလားပေါ့တချို့ဆိုကျွန်တော်တို့ဆို line မော်တွေမှာတွေ့နေရတယ်ပေါ့အပျော်အပါးတွေပေါ့ကဘားတွေကလပ်တွေပေါ့ဒါပေမဲ့ဒါတွေကသူတို့ရဲ့ဖန်ဆောင်လိန်ညာချင်းတွေပေါ့ခဏတာကျွန်တော်တို့ဒီတော်လှန်ရေးဘက်ကိုကျွန်တော်တို့ဘယ်လိုမျိုးလဲဆိုစိတ်ဝင်စားမှုမရှိအောင်ဒါတွေကသူတို့ဟန်ဆောင်ပြပြီးကျွန်တော်တို့ပြည်သူလူထုပေါ်လိန်ညာပြီးဒါတွေကသူတို့လွတ်လပ်ခွင့်ပေးထားတဲ့အောင်လုပ်ထားတာပေါ့အဲ့ဒါကိုလည်းကျွန်တော်မှားနေတာပေါ့ဘယ်လိုမျိုးလဲဆိုပြည်သူလူထုကြီးကိုလည်းကျွန်တော်တို့ရှိကိုလည်းတတ်နိုင်သူထောက်ပံ့ပေးကြပါလို့ဘာလို့ဆိုအရန်ကြီးလဲကျွန်တော်လူငယ်တွေကိုပေါ့အရင်တခုပေါ့အခုဆိုကျွန်တော်ရှိပါးစားတွေရောက်လာတယ်ပေါ့ဘယ်မှာဖမ်းမိသွားပါလဲဆိုတော့ဘာကိုအချိန်မတော်လို့ပြန်လာလို့ဖမ်းမိသွားတာပေါ့ခုနေ့ဖြစ်လို့ဖမ်းမိသွားတာပေါ့အဲ့ဒါကိုလည်းကျွန်တော်တတိလက်ဘယ်နေရာပဲဖြစ်ဖြစ်ကျွန်တော်မျိုးပေါ်ပါဆိုတာကစကားစားတဲ့လက်တကမ်းမှာရှိတဲ့အတွက်ဘယ်လိုလဲဆိုအပျော်ပါးကိုလည်းဘယ်လိုလဲဆိုတော့တတိလက်လို့နဲ့လည်းမပျော်ပါကြပါနဲ့လို့ကျွန်တော်လူငယ်တွေကိုလည်းမှားကျင်တာပေါ့စစ်တပ်ထဲရောက်ပြီးသွားမှကျွန်တော်တို့ကဒီခြေတန်းစစ်မြေနေပဲအားရောက်မှကျွန်တော်ကပါစားပါဆိုတော့လဲတချို့အရာတွေကကျွန်တော်တို့ကကယ်ထုတ်လို့ရတယ်ပေါ့တချို့အရာတွေကြတော့လဲတကယ်တိုက်ပွဲအခြေအနေရောက်ရဲ့သူ့အသက်နဲ့ကိုယ့်အသက်နဲ့ရင်းလာပြီဆိုရင်လဲကျွန်တော်တို့ကဘယ်လိုလဲဆိုတော့ကိုယ့်အသက်ကိုပဲကိုဦးစားပေးကြတဲ့လူတွေကများတယ်လေအဲ့ဒါအတွက်ကြောင့်မလို့ကျွန်တော်ဒီရန်ကုန်မြို့ပေါ်ကပြည်သူလူထုရောမှားကြတာနောက်ပြီးလူငယ်တွေရောမှားကြတာပေါ့တတိဝိရိယနဲ့ပေါ့သွားတာလာလေးလည်းဂယူးဆိုင်ကြပါလို့ရန်ကုန်ပြည်သားတွေကိုလည်းမှားရတာပေါ့ကျွန်တော်တို့ကရန်ကုန်သားတွေဖြစ်တဲ့အတွက်တနေ့တော့ရောက်အောင်ပြန်လာခဲ့ပါပေါ့အဲ့ဒါကြောင့်မလို့ကျွန်တော်ရဲ့လိုအပ်ချက်တွေကိုပြန်ပြီးတော့ဖြည့်တင်းပေးပါဦးလို့ကျွန်တော်ဒီနေရာကနေပြီးတော့မှာကြားကြည့်ပါတယ်ကိုလီဒီပြောပြပါဦးဟုတ်ကဲ့ပါကျွန်တော်အနေနဲ့ကတော့လက်ရှိကျွန်တော်ကတော့ဒီရန်ကုန်တိုင်းဘကပမှာတာဝန်ထမ်းဆောင်နေတဲ့ရဲဘော်တယောက်ဖြစ်တယ်ပြီးရင်ကျွန်တော်ကရန်ကုန်သားဆက်စစ်တော့မဟုတ်ဘူးတခြားတိုင်းရလာတဲ့ရဲဘော်ပေါ့ဆိုတော့ခုလက်ရှိနေထားမှာကကျွန်တော်ရန်ကုန်မြို့ပေါ်နေထားမှာပြည်သူတွေအနေနဲ့ပြည်သူတွေလို့ပြောရင်တချို့အကောင်လုံးဝင်ဖြစ်ရောက်မယ်တချို့လူငယ်တွေအနေနဲ့ပေါ့တကယ်ပျော်ပါနေကြရရှိတယ်ဒီလွတ်လပ်စွာသွားလာနေကြတဲ့လူတွေရှိတယ်ဒေါ်လာရင်းနဲ့ဒေါ်လာရင်းကိုသူတို့စိတ်ထဲမှာမရှိသလိုပေါ့ဆိုတော့ကျွန်တော်ရဲ့စိတ်ထဲမှာတော့စိတ်မကောင်းတော့ဖြစ်မိတယ်ပေါ့ဆိုတော့မေးချင်တာကအဲ့လိုမျိုးပေါ်ဒေသတွေမှာတကယ်ပဲလွတ်လပ်သွားပြီလားပြည့်မလားကျွန်တော်တို့တောထဲမှာပဲဒီဒေါ်လာရင်းလုံးနေတဲ့လူတွေပဲဒီဒေါ်လာရင်းကိုလုံးနေကြရတာတကယ်သူတို့မျိုးမှာရှိနေတဲ့လူတွေကဒီဒေါ်လာရင်းနဲ့ပတ်သက်ပြီးတော့လုံးဝစိတ်ဝင်စားမှုမရှိကြဘူးလားပေါ့အဲ့လိုမျိုးမေးချင်စရာလေးတော့ရှိတယ်ပေါ့ဗျာဒါပေမဲ့တချို့အကြောင်းအရာတွေကြောင့်တချို့ရှင်တွေကြောင့်ကျုံးမှာမေးလို့မရခဲ့တဲ့ခံစားချက်လေးတွေရှိရပေါ့တော့ဘယ်လိုဖြစ်ပါကျွန်တော်တို့ဒီရဲဘော်ရင်းနေနဲ့ဒီဒေါ်လာရင်းအောင်ဖို့အတွက်ဒီရန်မြို့ပေါ်ဒေသကိုပြန်ရောက်ဖို့အတွက်ရန်ကုန်ပြန်ရောက်ဖို့အတွက်ကျွန်တော်တို့ကြိုးပမ်းနေတဲ့အချိန်မှာမိဘပြည်သူများအနေနဲ့လည်းကျွန်တော်တို့ဒီဒေါ်လာရင်းဆက်သွားနိုင်အောင်ဘာဝင်မှုတော့ကူညီထောက်ပံ့ပေးကြပါပြောချင်ပါမြေတားခိုင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခုလိုမနေ့ကတော့နောက်ဆုံးတော့တစ်ခေါက်တော့ပြောကြပါပြောကျွန်တော်တို့တော်လှန်ရေးဆိုတာဘယ်လိုဆိုလက်နက်ကင်မှာမဟုတ်ပါဘူးကျွန်တော်ဘယ်နေရာဘယ်ဒေသရောက်အဓိကခြေတန်းမှာတော်လှန်ရေးစိတ်ရှိဖို့ပဲလိုတာဘယ်လိုပဲဆိုကျွန်တော်တို့လိုတနက်ကင်မှာဒါတော်လှန်ရေးမဟုတ်ဘူးဥပမာကျွန်တော်တို့ဒီတော်လှန်ရေးသမားတွေအတွက်လိုအပ်ချက်ကိုဘယ်နေရာရောက်ကျွန်တော်တို့တွေပြန်လဲဖြည့်ဆည်းလို့ရပါတယ်နောက်ကနေပြီးတော့ကူညီထောက်ပံ့လို့ရပါတယ်ကျွန်တော်အခုခေတ်ကာလပို့ပြီးတော့ထောက်ပံ့လွယ်တယ်လေအရင်တော့မှကျွန်တော်တို့ပတ်ဆက်ကူညီရင်တော့အဲ့နဲ့ဘယ်နေရာဘယ်ဒေတာကိုတွားပြီးပို့ရသေးတယ်ကျွန်တော်တို့အခုအခြေပါကခေတ်မိတဲ့ဒီပညာတွေကလည်းအများကြီးပေါ့အဲ့ဒါကြောင့်မလို့
ပြည်သူလူထုပဲဖြစ်ကျွန်တော်ရင်ထဲမှာအဓိကတော်လှန်ရေးစိတ်ရှိဖို့ပဲလိုတာဘယ်နေရာပဲရောက်ကျွန်တော်ကဒီတော်လှန်ရေးစနစ်ပြောင်းတော်လှန်ရေးကိုလုပ်ဖို့အတွက်ဒီနှလုံးသားထဲမှာအဓိကရှိဖို့ပဲလိုအပ်တာပေါ့အဲ့ဒါလေးတစ်ခုတော့ပဲကျွန်တော်တို့ပြည်သူလူထုကိုပြောချင်ပါတယ် ဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ကျွန်တော်ဒါသူတို့ညီကိုနှစ်ယောက်မှာရင်ထဲမှာသူတို့ရဲ့မျက်နှာအနေထားတွေကြည့်ရသူတို့ပြောသွားတဲ့လေတံတွေဟိုကျွန်တော်နားထောင်တဲ့အချိန်မှာဟိုရင်ထဲမှာတချို့ခံစားချက်တွေရှိတယ်ဆိုတာလည်းတွားမြင်ရတယ်ပေါ့နော်ပြောလို့မထွက်ဘူးပြည်သူလူထုပေါ်မှာကိုချင်းစားတယ်ပေါ့နော်ဒါကိုစင်ချင်းပြောသွားသလိုပဲဟိုလက်နက်ကင်မှာတော်လိုင်းမဟုတ်ဘူးဘလူနီးနဲ့ပဲဖြစ်ဖြစ်တော်လန်စိတ်ရှိဖို့ပဲလိုတယ်ထောက်ဖို့ချင်းကလည်းတော်လန်ချင်းပဲဖြစ်တယ်ဆိုတဲ့ဟာကိုလည်းခံယူထားဖို့လိုတယ်ဆိုတာလေးထပ်ဖြည့်ပြီးတော့မှပြောသွားတယ်ပေါ့နော်ဒါကြောင့်ကျွန်တော်တစ်ခါပြောထားတာလေးရှိတယ်ပေါ့နော်ဗာလဲဆိုမြန်မာပြည်မှာလူကြီးတန်း90ရှိတယ်ဆိုကြပါစို့90ရှိလို့တယောက်ကိုမြန်မာငွေတစ်ချက်ပဲတစ်လောက်တစ်ချက်ပဲမြန်မာငွေတစ်ချက်ပဲလူအောင်တစ်လောက်တန်း90မြန်မာငွေတန်း90အလူငွေရတယ်ဒီတော်လိုင်းအတွက်တရားကိုမြန်မာငွေ900စီလူလို့ရှိရင်တန်းပေါင်း2000ကျော်ရတဲ့အနေထားမျိုးတောင်ရှိတယ်ပေါ့မြန်မာငွေ900လူရင်အဲ့တော့ရန်ကုန်လူထုကရန်ကုန်ကိုတကယ်လွတ်လပ်ချင်တယ်ဆိုရင်ကိုတီတီပြောလို့ခင်ဗျားတို့တွားပြီးတော့မှပျော်နေပါနေတဲ့တွားနေလာနေတဲ့တကယ်လွတ်လပ်လို့တွားနေတာလားခင်ဗျားတို့ဟန်ဆောင်မျက်နှာဖုံးတွေတက်ပြီးတော့မှအလုတ်ခံထားရတာလားဆိုတဲ့ဟာကိုလည်းကိုယ့်အကိုပြန်ပြီးတော့မှစမ်းစစ်ဖို့လိုတယ်ပေါ့နော်ဒါကြောင့်လူကြီးလူနေမှုတိတ်တီးတဲ့လူနေမှုထူတတ်တဲ့ဟိုရန်ကုန်လိုနေရာမျိုးကလူတွေကကိုယ့်ရဲ့ရန်ကုန်ကြီးတကယ်လွတ်မြောက်စေချင်တယ်ဆိုရင်တော့ကျွန်တော်တို့ဒါရန်ကုန်တိုင်းပကဖအဖွဲ့တွေဖြစ်တဲ့ဒီကိုစင်းငိမ့်တို့ကိုတီတီတို့ရဲ့ကမ်ပိန်းလေးလုပ်နေတဲ့ link လေးကိုလည်းကျွန်တော်ဒီ video file အောက်မှာချထားပေးပါမယ်အဲ့ဒီမှာသွားပြီးတော့မှတိုက်ရိုက်ဆက်သွယ်ပြီးတော့မှလှူဒန်းကူညီပေးကြပါအောင်လို့ကျွန်တော်တို့နောက်ဆုံးကျွန်တော်ပြောလို့ပဲပြည်သူကိုကျွန်တော်တို့ကပူဇာရတာပေါ့နော်ပြည်သူကိုပူဇာရတာဖြစ်တဲ့အတွက်ပြည်သူလူထုအနေနဲ့လည်းတတ်နိုင်တဲ့ဟာလေးဝိုင်းပြီးတော့မှလှုပ်ဆောင်ပေးကြပါအောင်လို့ပြောကြရင်းနဲ့ကျွန်တော်ညီကို3ယောက်ရဲ့ဒီနေ့အင်တာဗျူးဆွေးနွေးမှုလေးတော့ဒီမှာပဲညီကုန်းချုပ်ပါတယ်ဗျဟုတ်အားလုံးပဲကျေးဇူးတင်ပါတယ်